အာရှနွေဘွားအမေရိကန်တွေဟာအမေရိကန်မှာအများဆုံးတိုးပွားလာနေတဲ့မဲဆန္ဒရှင်တွေဖြစ်တယ်လို့ပျူသုတေသနစင်တာကဖော်ပြပါတယ်။ဒါပေမဲ့နိုင်ငံရေးမှာတော့သူတို့ချာမှာကွဲပြားချမ်းသာပါတယ်။ခရစ်စတင်းချန်ဟာဆိုရင်ပါတီဆွဲကင်းတဲ့အဖွဲ့အစည်း Asian Pacific Islander American Vote အဖွဲ့ရဲ့အမှုဆောင်ညွှန်ကြားရေးမှူးဖြစ်ပါတယ်။ So typically အစင်လာအဖြစ်တော့အိန္ဒိယနဲ့ဂျပန်မဲဆန္ဒရှင်တွေကဒီမိုကရက်ကိုအများစုထောက်ခံကြသူတွေဖြစ်ပါတယ်။ဗီယက်နမ်မဲဆန္ဒရှင်တွေကတော့ Republican တွေများပါတယ်။ယခုအခါမှာတော့တရုတ်နယ်ပွား American တွေက Democrat ထောက်ခံသူတွေအဖြစ်ကနေတတိပုဂ္ဂလတွေအဖြစ်ပြောလာသူတွေများလာနေပါပြီ။ဒါဆိုရင်နိုင်ငံရေးပါတီတွေကထိတိယောက်ထိတွေ့မှုမရှိတာ။နောက်စီယုံရေးလှုပ်ရှားရေးအဖွဲ့တွေအနေနဲ့လည်းသူတို့ရက်တီချက်နဲ့အကြောင်းအရာကိစ္စတွေကိုတေချာရှင်းမပြနိုင်ကြတဲ့အချက်ကိုပြသနေတာဖြစ်ပါတယ်။Republican လွှတ်တော်အမတ် Michelle Steele ကတော့တောင်ကိုရီးယားမှာမွေးပြီးဂျပန်မှာကြီးပြင်းခဲ့သူပါ။သူမှကိုစားပြုတဲ့ California ပြည်နယ် Orange County ဟာဆိုရင် Vienna နယ်ပွား American လူမှုအတိုင်းအဝိုင်းအများစုရှိရဖြစ်ပြီးသူမရဲ့ website မှာ Vienna ဘာသာစကားနဲ့လည်းဖော်ပြထားတာပါ။ You just go out there each လူမှုအတိုင်းအဝိုင်းတစ်ခုချင်းစီကိုသွားပြီးတော့ထိတွေ့ဆက်ဆံတဲ့နေရာမှာနှီးလန့်တွေကမတူကြပါဘူး။ Vienna လူမှုအတိုင်းအဝိုင်းအတွက်ဆိုရင်ကျွန်မကဗီယက်နမ်ဝစ်စုံ၅စုံရှိပြီးတော့သူတို့ဝစ်စုံကိုဝစ်ပါတယ်။ဖိလစ်ပိုင်လူမှုအတိုင်းဝိုင်းကိုတွားရင်လည်းသူတို့ဝစ်စုံကိုဝစ်တာပေါ့။ဒါတွေကိုလှုပ်တော့သူတို့အနေနဲ့လည်းသူတို့နဲ့တသားတည်းဖြစ်တယ်လို့ရှုမြင်ကြပါတယ်။ပြီးခဲ့တဲ့နှစ်နှစ်ရွေးကောက်ပွဲကာလကအိမ်ပေါင်း39,000ကျော်ကိုသူမနဲ့အတူထောက်ခံသူတွေတအိမ်တဆင်စီယုံရေးဆင်ခဲ့ကြတယ်လို့ပြောပါတယ်။ That's the way you reach out to ဟာအရှန်ရွေးဘွားအမေရိကန်လူမှုအတိုင်းဝိုင်းနဲ့ထိတွေ့ဆက်ဆံတဲ့နှီးလန့်ပါပဲ။အားလုံးကတော့အတူတူပါပဲ။ကျမရဲ့ရွေးကောက်ခံနေမြင်မှာဆိုရင်ဘာသာစကား9မျိုးပြောကြပေမဲ့လည်းသူတို့ပြောကြတာတွေကတော့တူကြပါပဲ။စာရိုက်ကနေမဲထည့်သူနဲ့ဂျူတင်မဲထည့်သူ90ရာခိုင်နှုန်းရှိတဲ့အာရှနွယ်ပွားမဲဆန္ဒရှင်တွေအတွက်တော့အိမ်တန်ရာရောက်စီယုံရေးကအထူးပဲရေးကြည့်တယ်လို့ချမ်းကလည်းပြောပါတယ်။ It's because when you have a mail in ballot စာရိုက်ကနေမဲထည့်တဲ့အခါမှာကိုယ့်ရဲ့မိဘခန်းစပွဲမှာမိသားစုတွေမိတ်ဆွေတွေနဲ့ထိုင်ပြီးတော့အကြောင်းကိစ္စတွေကိုယ်စလဲလောင်းတွေအကြောင်းကိုဆွေးနွေးနိုင်တယ်လို့ဘာဖြစ်အားမှမရှိဘဲဘာသာပြန်အကူအညီလည်းရနိုင်ပြီးဘာအတွက်မဲထည့်မလဲဆိုတာကိုလည်းစဉ်းစားနိုင်ပါတယ်အရေးပါတဲ့ Republican တွေကအာရှနယ်ပွားအမေရိကန်မဲဆန္ဒရှင်တွေကိုဥတီလာတဲ့ကိစ္စဟာနယူးယောက်ပြည်နယ် Queens မဲဆန္ဒနယ်ကိုစားပြုလွှတ်တော်အမတ် Grace Mann အတွက်စိုးရိမ်စရာဖြစ်လာပါတယ် Well, I think there's been an increased sense of urgency. Republican Party ကကိုယ်စားလှယ်လောင်းတချို့ကဘာသာစကားမျိုးစုံနဲ့စီယုံရေးလှုပ်လာတဲ့ပုံစံကြောင့်ဒီကိစ္စကအရေးပေါ်ဖြစ်လာပြီလို့ကျွန်မထင်ပါတယ်။ဒါကြောင့်လဲကျွန်မတို့ Democrat ခေါင်းဆောင်တွေနဲ့ကိုယ်စားလှယ်လောင်းတွေကိုထပ်ပြီးတော့နှောင့်နှေးနေလို့မရတော့ဘူးဆိုပြီးတော့တိုက်တွန်းနေတာပါ။ဘယ်ပါတီကသူတို့အတွက်ရည်တည်တယ်လဲ။သူတို့စံတန်ဖိုးတွေကိုကိုစားပြုတယ်လဲဆိုတာကိုအသိပေးနိုင်ရေးအတွက်ထိတွေ့စီယုံနိုင်အောင်အသေးအချာလုပ်ဖို့လိုအပ်ပါတယ်။Sandra Trangaro Min Khao Center for Community Action ရဲ့ပြည်သူလှုပ်ရှားမှုဆိုင်ရာညွှန်ကြားရေးမှူးဖြစ်ပါတယ် We work on it year after year အရှာနယ်ပွား American ရွှေ့ပြောင်းတွေလှုပ်သားအလွှာလူမှုတိုင်းဝိုင်းတွေအတွက်နိုင်ငံရေးအင်အားတည်ဆောက်ရေးကိုနှစ်နဲ့ချီးပြီးတော့ဆောင်ရွက်နေတာဖြစ်ပေမဲ့လို့အထူးသဖြင့်ကတော့အလွန်အန်တရာယ်ကြီးတဲ့2024ရွေးကောက်ပွဲအတွက်ပါဒီနှစ်မှာကျမတို့အားလုံးအတွက်ပိုးပြီးတော့ကြီးကျယ်ခမ်းနားတဲ့အနာဂတ်တည်ဆောက်ရေးမှာကိုယ့်ရဲ့စွမ်းအားကိုအသုံးချရေးနားလေသဘောပေါက်လာကြဖို့အတွက်ကျမတို့ရဲ့လူမှုအတိုင်းဝိုင်းတွေကိုစော်အော်စီယုံရမယ်အချိန်ကောင်းလေးဖြစ်ပါတယ်ရှင်ဒီနှစ်နိုဝင်ဘာလမှာအာရှနယ်ပွားအမေရိကန်15သန်းမဲပေးခွင့်ရှိလာမယ်လို့ဖြူသုတေသနစင်တာကဖော်ပြပါတယ်ဒီတဲကထဝက်ဂျိုဟာဆိုရင်ကယ်လီဖိုးနီးယားနယူးယောက်တက်ဆက်ဟာဝိုင်နဲ့နယူးဂျာစီစတဲ့ပြည်နယ်၅ခုမှာနေထိုင်နေကြပါတယ်ရှင်